ကိုနာဗိုင်းရပ်ကပ်ပေးကြောင်ထိကြိုက်ခဲရတဲ့စီးပွားရေးအတွက်စံချိန်တင်ရမုံငွေဖြင့်နယူးဇီလန်ဒေါ်လာ90ဘီလီယံနဲ့ညီမျှတဲ့အမေရိကန်ဒေါ်လာ30ဘီလီယံကိုသုံးသွားမယ်လို့နယူးဇီလန်ဆိုရကမေလ16ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။ဒီငွေတွေဟာစီးပွားရေးလုပ်ငန်းတွေပိတ်ပစ်ရတာနဲ့လူထောင်ချီအလုပ်ပြုတ်တာတွေအတွက်ဟန်တားဖို့မလုံလောက်ဘူးလို့လည်းသတိပေးထားပါတယ်။ဒီရမုံငွေနဲ့အခြေခံအဆောက်အအုံကဏ္ဍစက်မားရေးအင်အားနဲ့လာစာငွေခွဲဝေထောက်ပံ့ရေးတို့အတွက်လည်းသုံးသွားမှာပါ။ ၄နှစ်တာကာလစီးပွားရေးအတွက်တတ်မှတ်ထားတဲ့ New Zealand ဒေါ်လာဘီလီယံ50ကနေ30ဘီလီယံကိုဒ <as> ီနှစ်ထဲမှာပ <do. S 1> ဲခွဲဝေသ <and S 1> ုံးစွဲသွားမယ်လို့ဘန်ဒါအစ်ဝင်ကြီးဌာနကပြောပါတယ် New Zealand ဝင်ကြီးချုပ်အာရန်ဟာကပ်ဘေးကာလကောင်းဆောင်မှုကောင်းတာကြောင့်ကမ္ဘာတဝှမ်းချီးကျူးမှုကိုခံထမ်းရပါတယ် New Zealand ဟာ COVID-19 အတီပြုလို့လားတစ်ထောင်ကျော်ရှိခဲ့ပြီးဒေသုံသူကတော့20ရောက်ပဲရှိတာမို့ကမ္ဘာမှာဒေသုံမှုနှုန်းအနည်းဆုံးနိုင်ငံတွေစီးနှင်းမှာပေါဝင်ခဲ့တယ်လို့သိရပါတယ်ခင်ဗျာ